အားလုံးပဲမင်္ဂလာပါဒီနေ့ချန်ပီယံလိရဲ့အုပ်စုပွဲစဉ်တစ်ဒုတိယနေ့ပွဲစဉ်တွေကိုကြည့်အောင်ပါအိုလံပီယာကောနဲ့ကျွန်တော်ပတ်ဖို့ပွဲစဉ်မှာဆိုလို့ရှိရင်အိုလံပီယာကောက1.50ပေါက်ပြီးတော့ကိုပေါင်းကြီးက3.80ပေါက်တာပါတယ်ဒီပွဲစဉ်မှာကျွန်တော်ပတ်ဖို့ကနောက်တန်းတော်တော်လေးကောင်းပါတယ်နောက်တစ်ခုကအိုလံပီယာကောကလည်းဒီဂရိကလက်ဖြစ်တာနဲ့ညီအင်ငွေကအားသာချက်နဲ့ကံမှာဖြစ်တယ်သူလည်းနောက်တန်းလုံနေတဲ့မှာပါတယ်ဗောနော်ကိုပေါင်းကြီးကလည်းတဖြည်းဖြည်းနဲ့ပျော့လာတော့တွေ့ရတယ်3.80လောက်ကိုဥတီလာတယ်အိုလံပီယာကောရဲ့ body ကြီးကတော့ငြိမ်နေပါတော့အင်္ဂွေအားသာချက်နဲ့အိုလံပီယာကောနိုင်တာကတော့သေးကြတယ်ဒါနှစ်ကိုပြတ်မလားတစ်ကိုကွာချက်နဲ့ပဲနိုင်မလားဆိုတာတော့တစ်ချက်စောင့်ကြည့်ရမယ်ပေါ့နော်အဲ့တော့90ရှုံးနေကျွန်တော်ကစောင့်ကြည့်ရမှာဖြစ်တဲ့အတွက်ဒီပွဲစဉ်ကကျွန်တော်ကတော့9အောက်ကိုရွေးချင်ပါတယ်နောက်တစ်ပွဲကတော့ကျွန်တော် Slavia Brand နဲ့ Boroghlin ပွဲပေါ့နော် Boroghlin ကတိုက်စစ်ကောခန်းစစ်ကောကောင်းပါတယ်သူခန်းစစ်ကကောင်းတယ်ဆိုတာကျွန်တော်ခန်းစစ်ပွင့်တယ်ပေါ့နော်ခန်းစစ်ကအရင်ဂိုးပေးပြီးတော့သူကတိုက်စစ်ကလိုက်ပြီးတော့ဂိုးလိုက်ရှူတဲ့အသင်းမျိုးပေါ့နော်အဲ့တော့ Slavia Prague ကဒီပွဲစဉ်မှာကြီးရကျွန်တော် level ရှုံးပေါ့နော်ဒါမှမဟုတ်1.80ဒီကြီးလောက်ပဲပေါက်ထားတယ်ကိုပေါင်းကြီးက3.30ကိုပြောင်းလာတယ်ပေါ့နော်ပထမ3.20လောက်ပေါက်နေတာဒီပွဲစဉ်မှာကျွန်တော်သူတို့နှစ်သိန်းရဲ့ဒီတိုက်စစ်အနေထားနဲ့ဂိုးရတဲ့ပမာဏကိုကြည့်ပြီးတော့ကိုပေါ်ဘလူးမဆိုရွေးကြမှာပဲပေါ့နော်ဒီပွဲတွေမှာသူက body ကြီးကလည်းမတိမ်မယိမ်ဒီ Slavia Prague ကိုပေါက်ချင်တယ်လို့မပေါက်ချင်တယ်လို့ကြီးကပေးထားတယ်နောက်တစ်ခုကကိုပေါင်းကြီးကိုတော့3လုံးရွှေ့နေအောင်ဒါ20-30ရတဲ့ကြီးမျိုးဆွဲခေါ်ထားတယ်ပေါ့နော်ဒီပွဲတွေမှာတော့ကျွန်တော်ကအကိန်းများကိုအနေနဲ့ချရမှာဒုတိယဖြစ်တယ်ဆိုလို့ရှိရင်တော့ဒီပွဲစဉ်ကိုရောင်းသေးခြင်းနဲ့အကိန်းများရွေးမယ်ဆိုရင်တော့ဒီပွဲကို9အောက်ပဲရွေးစေချင်ပါတယ်9ပေါ်6ပေါ်ကနည်းနည်းကြီးရဆိုရင်လည်းအနေများတယ်ဘာလို့ဆိုဘူကီက9ပေါ်ချဖို့အတွက်မြားထားတယ်လို့ကျွန်တော်တို့ယူဆတယ်ပေါ့နော်နောက်ပွဲစဉ်မှာတော့ကျွန်တော် agent နဲ့ Inter Milan ပွဲပေါ့အဲ့ပွဲစဉ်မှာတော့ကျွန်တော်အဝေးဝင်ဖြစ်တဲ့ Inter Milan အသင်းဟာ1.40လောက်ကိုပြောင်းလာတာတွေ့ရတယ်ပုံမှန်သူစပေါက်တော့1.80လောက်ပေါက်တာပေါ့နော် Inter ရဲ့အခုလက်ရှိတိုက်စစ်ကကောင်းပေမဲ့ခန်းစစ်ကတော်တော်လေးကိုပြတ်နေတာကိုတွေ့ရတယ်ဂိုးတွေလည်းတောက်လျှောက်ပြီးနေရတယ်သူ့ရဲ့ series ပွဲစဉ်တွေမှာလည်းမကောင်းဘူးပေါ့နော် agent ကလည်းဒါအခုနောက်ပိုင်းနှစ်တွေမှာအရင်ကလိုမာကြောမှုမရှိတော့ဘူးသူ့ရဲ့ league မှာလည်းနိုင်တလဲရှုံးတလဲဒီလိုမျိုးဖြစ်နေတာပေါ့နော်ဒီပွဲစဉ်မှာကျွန်တော် Inter ရဲ့အဝေးကွင်းကပေးတဲ့ကြီးကတော်တော်လေးပြင်းတယ်လို့ကျွန်တော်ကတော့ယူဆပါတယ်နောက်တစ်ခုကဂိုးပေါင်းကြီးလည်းမြင့်ထားတာဖြစ်တဲ့အတွက်ဒီပွဲစဉ်မှာကျွန်တော် Inter Milan ကနိုင်သွားမယ်လို့ကျွန်တော်ယူဆပါတယ်အနည်းဆုံး90ဒါမှမဟုတ်အပြည့်ပေါ့နော်ဒီပွဲစဉ်မှာတော့ကျွန်တော် Inter Milan ကိုရွေးချင်ပါတယ်နောက်ပွဲစဉ်ကတော့ကျွန်တော်ဘိုင်ယန်နဲ့ Chelsea ပေါ့ဒီပွဲကတော့များသောအားဖြင့်လက်ဆောင်လိုက်တာပို့ပြီးတော့ကောင်းတယ်ဘာဖြစ်လို့လဲဆိုတော့နှစ်သိန်းလုံးကကျွန်တော်ဒီခြေရအရင်မကွာဘူးပေါ့နော်နောက်တစ်ခုကဘိုင်ယန်သူ့ရဲ့ဒီဘွန်ဒက်လီဂါပွဲတွေမှာဆိုရင်တော့အရင်ကောင်းတယ်အင်ငွေအားသာချက်လည်းအရင်ရှိတယ်ဒါပေမဲ့ဒီဥရောပပွဲတွေကန်နေဆိုရင်သူလည်းနည်းနည်းတော့ရုန်းကန်ရတဲ့အထဲမှာပါပါတယ်လက်ရှိ Bratan မိနေတာတော့ဘိုင်ယန်ပို့ပြီးတော့မိနေတာပေါ့နော် Chelsea ကတော့နည်းနည်းလေးရုန်းကန်နေရတယ်ကိုပေါင်းကြီးကလည်း3.20ကိုပေါက်ထားတယ်ဒီပွဲစဉ်မှာတော့အပြန်လှန်သွင်းကိုတွေအတွေးဖို့တော့ရှိလိမ့်မယ်ဒါပေမဲ့ဒီပွဲစဉ်ကိုကျွန်တော်ကတော့လက်ဆောင်ထားသေးချင်ပါတယ်ကောင်းတာတော့ကျွန်တော်ဘိုင်ယန်ကတော့အားသာချက်အိမ်ငွေအားသာချက်ရှိရတဲ့အတွက်ဘိုင်ယန်ရွေးချယ်တင်တာပေါ့နော်ဒါပေမဲ့1.50ဆိုကြီးရလဲနည်းနည်းတော့ဘိုင်ယန်အနေနဲ့ Chelsea ကိုအဲ့လိုကြီးနှစ်ကိုးပြက်ကြီးနိုင်မှမလားဆိုတော့တန်တရားတော့ဖြစ်မိရပေါ့နော်ကိုပေါင်းကြီးကတော့3.20 3.30ဒီလောက်ဝင်းကျင်ဆိုတော့နှစ်သိန်းလုံးကိုရှုနိုင်တဲ့အနေထားတော့ရှိပါတယ်ဒီပွဲစဉ်နဲ့ထပ်ဆိုင်ကျွန်တော်အပေါ်ပွဲတွေကပို့ပြီးတော့ကောင်းတာကိုတွေ့ရတယ်နောက်တစ်ခုကလီဗာပူးနဲ့အက်တလက်တီကိုမက်ဒရစ်နဲ့ပွဲပေါ့နော်ဒီပွဲလေးမှာလီဗာပူးက1.20ပေါက်ထားတယ်ကိုပေါင်းကြီးက3.20ပေါ့အက်တလက်ကတော့ဒီနေ့ရာသီမှာလုံးဝအားရစရာမရှိဘူးသူ့ရဲ့ဒီဘွန်ဒက်လီဂါရှိ3ပွဲဆိုလို့ရှိရင်လုံးဝတပွဲမှာနိုင်မြပဲနေခုနောက်ဆုံးပွဲစဉ်ဗီလာရဲကိုကြမှာ2စီအနိုင်ရထားတာကိုတွေ့ရတယ်ပြီးတော့နောက်တစ်ခုကသူကဒီလိုအင်္ဂလန်ကလပ်တွေနဲ့အဝေးဝင်ကန်ရပြီးဆိုလို့ရှိရင်ခန်းစစ်ကိုပိတ်ပြီးတော့စော့တဲ့အသင်းမျိုးဖြစ်တယ်ဒါကြောင့်ဒီပွဲတွေမှာလည်းသူတမတ်ရဖို့လာယူတဲ့သဘောမျိုးပဲဖြစ်လိမ့်မယ်ပေါ့နော်အနိုင်ကန်နိုင်တဲ့ရည်ချင်းတော့မရှိဘူးလီဗာပူးကိုဒီပွဲတွေမှာတော့ကျွန်တော်လီဗာပူးကိုရွေးချင်ပါတယ်လီဗာပူးကသူ့မှာအရင်အင်အားလဲတောင်းတယ်တိုက်စစ်အင်အားလဲတောင်းတယ်ပေါ့နော်အဓိကတော့ခန်းစစ်ကိုပဲအဓိကပိတ်ပြီးတော့စော့ရမယ်နောက်တစ်ခုကအက်တလက်တီကိုမက်ဒရစ်ကလည်း9ရသွားပြီခန်းစစ်ကိုပိတ်ပြီးတော့စော့မှာပဲเนาะအဲ့တော့ဒီပွဲတွေမှာတော့ဒီတိုက်စစ်ကအပူပြီးအားတာတဲ့လီဗာပူးပဲရွေးချင်ပါတယ်နောက်တစ်ခုကတော့ PSG နဲ့ Atalanta ပေါ့ဒီပွဲတွေမှာတော့ PSG ကဒီလူမဆုံးတဲ့အတွက်ကြောင့်သူကကြီးရပျော့နေမှာเนาะ1.30ဒါပေမဲ့ဗျာ Atalanta ကအရင်ကလိုဒီအရင်စူပါမကောင်းတဲ့အသင်းမျိုးမဟုတ်တော့ဘဲနဲ့
ဒီပွဲစဉ်ကဘာကြောင့်ဒီလောက်တောင်ကြီးပြောနေရလဲဆိုတာနည်းနည်းတော့တန်တရားဖြစ်မိပါတယ်ဒါကြောင့်ဒီပွဲစဉ်မှာတော့ PSG ကိုလက်ဆောင်ပြီးတော့တကယ်များကိုကခြာရဲတယ်ဆိုရင်တော့ Atalanta ကိုရွေးတင်ပါတယ်ဘာလို့ဆိုတော့ PSG ကဘလို့ပဲလူတွေမပါဘူးပြပြပွဲလဲစုပွဲမို့ကတော်တော်လေးကိုကောင်းတာပါဒါကြောင့်ဒီပွဲတင်မှာဒီတလုံးတစ်နှုတ်ကိုကျွန်တော်ဗျာ80 80လောက်ဆိုရင်တော့မှာပဲ PSG ကိုခြားကြမယ်သူတွေကလက်ဆောင်ညမှာဒါပေမဲ့တစ်နှုတ်30လောက်ဆိုတော့ PSG ဘက်ကိုနည်းနည်းလေးလူခေါ်ထားတယ်လို့ကျွန်တော်ယူဆတယ်ဒါကြောင့်ဒီပွဲတင်မှာတော့ Atalanta ကိုရွေးချင်ပါတယ်